မင်္ဂလာပါရှင်2022ခုနှစ်ဩဂုတ်လ29ရက်နေ့အတွက်မိုးလဝေသနဲ့ဇလဗေဒသတင်းများကိုနေပြီးတော့မိုးလဝေသနဲ့ဇလဗေဒညွှန်ကြားမှုစီဌာနမှထုတ်ပြန်ကြေညာပါမယ်ရှင်။လွန်ခဲ့တဲ့24နာရီအတွင်းကမျောလိုက်ရောသွန်းခဲ့တဲ့မှတ်သားဖွယ်ရာမွေးချိန်များမှာမိုးညင်းမြို့မှာ 8.48 လမ်းမှာလာရှိုးမြို့မှာ9လမ်းမှာမင်းပြားမြို့မှာ 4.92 လမ်းမှာမိုးကောင်းမြို့မှာ 1.65 လမ်းမှာတပိတ်ချင်းမြို့မှာ 1.61 လမ်းမှာတောင်ငူလေကျောင်းမိုးလေဝသမှာ 1.49 လမ်းမှာအမ်းမြို့မှာ 3.86 လမ်းမှာတင်စီရမြို့မှာ 3.54 လမ်းမှာတန်တွဲမြို့မှာ 3.29 လမ်းမှာချမ်းရွာသိမ်းမြို့မှာ 3.23 လမ်းမှာရွှေကူမြို့မှာ 3.11 လမ်းမှာပေါင်းမြို့မှာ 3.39 လမ်းမှာကျောင်းပြေမြို့မှာ 1.89 လမ်းမှာခန်းဒီမြို့မှာ 1.36 လမ်းမှာနဲ့တကုံးမြို့မှာ 1.32 လမ်းမှာတို့တိုင်းထွာရရှိခဲ့ပါတယ်။မိုးရိမ်ချိန်စံချိန်တဲ့အနေနဲ့ကတော့ဒီကနေ့မြန်မာစံတော်ချိန်9နာရီခွဲချိန်တိုင်းထွာချက်အရမိုးညင်းမြို့မှာ 190 မီလီမီတာ 8.48 လမ်းမှာဖြစ်ပြီးရခိုင်စံချိန်ဟာမှာ 153 မီလီမီတာ 6.32 လမ်းမှာဖြစ်က2014ခုနှစ်ဩဂုတ်လ19ရက်နေ့ကတိုင်းထွာရရှိခဲ့ပါတယ်ဒီကနေ့နဲ့လည်းတနအိခွဲချိန်မိုးလဝသချိန်မှာဖန်ယူရရှိတဲ့ပုံအရကပ်လီပင်လယ်ပင်နဲ့ဘင်္ဂလားပင်လောတို့မှာတိမ်တက်မှတိမ်ထူထပ်နေပါတယ်မြန်မာနိုင်ငံပေါ်မှာကလည်းတပြည်လုံးလုံးမှာတိမ်တက်မှတိမ်ထူထပ်နေတာကိုတွေ့ရပါတယ်ဒီကနေ့မြေပြင်မိုးလဝသချိန်နေပြလေပြာတူမြင်များပုံစံအရမော့တုံလင်းအားနေငယ်မှာအာတင်တင်ရှိနေပါတယ်အခုဆက်လက်ပြီးဘင်္ဂလားပင်လောအခြေအနေများကိုတင်ပြပါမယ်ဘင်္ဂလားပင်လောအခြေအနေမှာကပ်လီပင်လယ်ပင်နဲ့ဘင်္ဂလားပင်လောတို့မှာမော့တုံလင်းအားနေငယ်မှာအာတင်တင်ရှိနေပါတယ်မြမပင်လယ်ပင်မှာလိုင်းတင်တင်ရှိပါမယ်လိုင်းမြင့်မှာမြမကယ်ရန်တစ်ချောင်းနဲ့ကမ်းလွန်ပင်လယ်ပင်တို့မှာ6ပင်မှ10ပင်ခန့်ရှိနိုင်ပါတယ်လက်ဖန်တဲ့အထိခံမှန်းချက်များအနေနဲ့ကတော့မကွေတိုင်းဒေသကြီးမန္လေးတိုင်းဒေသကြီးနေပြီးတော့ကယားပြည်နယ်နဲ့ကရင်ပြည်နယ်တို့မှာနေရာစိစိနဲ့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးရှမ်းပြည်နယ်ချင်းပြည်နယ်ရခိုင်ပြည်နယ်ပဲခူးတိုင်းဒေသကြီးအေရာဝတီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးမွန်ပြည်နယ်နဲ့ဒနေသာရီတိုင်းဒေသကြီးတို့မှာနေရာအနှံ့ပြားမိုးထချုံရွာပြီးကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးချင်းပြည်နယ်မကွေတိုင်းဒေသကြီးရခိုင်ပြည်နယ်ပဲခူးတိုင်းဒေသကြီးနဲ့အေရာဝတီတိုင်းဒေသကြီးတို့မှာနေရာခွဲပြီးမုန်ကြီးနိုင်ပါတယ်။အခုဆက်လက်ပြီးမနက်ဖြန်အတွက်တိုင်းဒေသကြီးနဲ့ပြည်နယ်များရဲ့မျိုးကြီးများအားလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလဗေဒခံမှန်းချက်များကိုတင်ပြပါမယ်ရှင်။
Maybe on any do I dream, depending on the Molly with that in a commandama. Nea Guaja Motito, Yavame. A means on Bujama, don't say degrees as see, she said how degree party high day, and a zone Bujama. Nothing are degrees as see, conna second degree party high door she nine mare. Jango Mune any do I dream, depending on the Molly with that in a commandama. More than did to show Yavame. A means on Bujama, don't say degrees as see, she said how degree party high day, and a zone Bujama. Nasale degree sasie, conasenga degree parihai do she nai mare. Mandalay mune ni do I dream, never an anti, molu without any commandama. Nea guaja moticho yabame. A means on Bujama, don't send any degree sasie, goes a degree parihine, and his own Bujama. Nasale degree sasie, conasenga degree parihai do she nai mare. Nami a drag commence ni negaro. Moth only an any bame. A cool dim young agaro, digani, Molu and I take Hobiane, Molu Vadane, Salavira de Miawe, Pibari. Go sing a piazza, Martana Javazi.